ဖြစ်ပါတယ်ပြည်ထမောကန့်ပြီဂိုးတယ်ခင်ဗျာအခုကျွန်တော်ရှမ်းနေတဲ့တင်ကပွဲစတယ်ဆိုတာနဲ့ twingo တကိုးကိုတော့နန္ထကျော်ကပြောင်းလဲရယူပေးခဲ့တာဖြစ်ပါတယ်ကိုသမားဂျင်းဂျင်းကြီးအောင်ဘလို့မမတက်နိုင်မဲနဲ့တစ်ဖက်တင်ရဲ့ twingo တကိုးကိုတော့ခွင့်ပြုခဲ့ရတာဖြစ်ပါတယ်ဘောလုံးဖြန့်ထားတာပဲဖြစ်ပါတယ်လင်းထက်ဆိုးဒါရိုက်ကန့်ပြီဂိုးတယ်ခင်ဗျာမြန်မာနေရှင်နယ်လေးရဲ့ထိတ်တန်းဂိုးသင်းရှင်ပြီးသားတယ်ညာအဝေးကန်ချမ်းတဲ့သူအဆုံးတန်းမှာဆိုတော့လင်းထက်ဆိုးဟာ twingo တကိုးကိုပြောင်းလဲရယူနိုင်ခဲ့တာဖြစ်ပါတယ်ရရှိချိန်ဒီ twingo 6 goal သင်းထားတဲ့လင်းထက်ဆိုးကတော့ယနေ့ပွဲစဉ်မှာနောက်ထပ် twingo တကိုးထပ်မံရခဲ့တာဖြစ်ပါတယ် twingo